လိုင်းအောင် entertainment ကိုနားဆင်အားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဒီကနေ့မှာပြပြပေးခြင်းတဲ့ပုံမြင်လေးကတော့နွားနုရောင်နဲ့စုံမကြီးဆိုတဲ့ပုံမြင်လေးကိုပြပြပေးကြပါတယ်ရှင်တခါတော့ဟာခွန်တန်ဝတီလို့ခေါ်တဲ့ရွာကြီးတစ်ရွာရှိတယ်အဲ့ဒီရွာရွာကြီးဖြစ်တာကြောင့်လူဦးရေလည်းများပြားလာတယ်လူဦးရေများတဲ့အလျောက်လည်းလူလဲစီကားတယ်အဲ့ဒီရွာမှာရှိတဲ့လူတွေရဲ့မကောင်းတဲ့အချက်ကတော့ရွာသားတွေအားလုံးဒီပါအရွယ်ဆွဲနေကြတာပဲဖြစ်တယ်။တစ်ပင်လေးတွေအောက်မှာစုဖွဲ့ထိုင်ပြီးတော့မနှက်ဖက်ကလေးကစဖြူနေကြပြီ။တနေ့မှာတော့ဂျာကန်ဆိုတဲ့လူတယောက်ကမနှက်စော်ကြီးသူ့ရဲ့မိန်းမနဲ့ရံဖြစ်ကြတယ်။သူတို့ရံဖြစ်တံကိုကြတော့ကျန်တဲ့ရွာသားတွေရောက်လာကြပြီးတော့ကြည်နေကြတယ်။ရှင်နေတိုင်းအရက်တောက်နေအောင်ကျမမှာတနေ့မှာစိတ်ချမ်းသာရတယ်ကိုမရှိဘူး။အဲ့ဒါကြီးကြောင့်လေဒီအိမ်မှာမနေချင်တာ။ကလေးတွေခေါ်ပြီးတော့အမေအိမ်ပဲပြန်တော့မယ်။သွားလေသွားစမ်းပါနေကိုဘသူကတားနေလို့လဲနေကငါ့ကိုဘလို့ထင်းနေလဲဟမ်နေမရှိပဲငါတယောက်တည်းမနေနိုင်ဘူးလို့များထင်းနေတာလားအရက်ကလေးသာရှိလို့တော့ဘာမှမလို့သွားမယ်သွားမယ်ကျမသွားမယ်ဘယ်တော့မှပြန်မလာတော့အဲ့ဒီလိုပြောလိုက်တော့ရွာသားတချို့ကမီနာရဲ့အနာကိုကတ်လာပြီးတော့မီနာနေဘာတွေလုပ်နေရလဲနေယောက်ကြောင့်ဘာလို့ထားခဲ့မှာလဲအေးဟုတ်တယ်ဟာဘာယာပြောတာမှန်နေနေယောက်ျားတယောက်တည်းမဟုတ်ဘူးလေဟာဒီရွာမှာရှိတဲ့ကျန်တဲ့ယောက်ျားတွေကလည်းအရင်နဲ့ပတ်သက်ပြီးတော့မကောင်းတဲ့ကျင့်တွေရှိကြတာပဲဟာအဲ့ဒီလိုသာဆိုရင်ငါတို့ရောထားသွားတင်တာလားစိတ်လျှော့ပါမီနာရဲ့ငါတို့ရွာကိုဒီလိုမျိုးထားမသွားပါနဲ့ဟာငါတို့အားလုံးကဘဝတူတွေပါဟဲ့ငါတို့ဒီလိုပဲထားသွားတော့မလို့လားဟာပြည်တနာအတွက်ငါတို့အဖြေရှာတွေ့မှာပါဟာမီနာရဲ့တငယ်ချင်းတွေကဖြောင်းဖြားလိုက်တော့မီနာကလည်းအိမ်ကနေထွက်မသွားတော့ဘဲနဲ့ရွာမှာပဲဆက်နေလိုက်တယ်။သူတို့စကားပြောနေတဲ့အချိန်မှာစုံမတကောင်ကခြုံထဲမှာပုန်းနေပြီးတော့သူတို့ပြောသမျှကိုနားထောင်နေတယ်။ငါအားလုံးနားလေသွားပြီ။နောက်ထပ်ဘာလုပ်ရမလဲဆိုတာကိုလည်းသိပြီ။စုံမကအိုးကြီးတစ်လုံးထဲမှာနှုတ်တွေကိုထည့်ပြီးတော့ကျူလိုက်တယ်။ပြီးတော့ခြုံထဲရှည်ကြီးကိုဝစ်လိုက်ပြီးတော့နှုတ်အိုးကြီးကိုခေါင်းပေါ်ရွက်ကရွာထဲကိုဝင်လာခဲ့တယ်။ဟုတ်တယ်ဒီချုံတယ်ကြီးနဲ့ဆိုတော့ဘသူမှငါ့ကိုမမှတ်မိတော့ဒီတိုင်းဆိုရင်ငါရီမန်းထားတာတွေပြည့်ဝတော့မှာအခုစလိုက်တော့မယ်နွားနို့တွေရမယ်နော်ထောဘတ်ထုတ်ပြီးသားနွားနို့တွေချိုးတယ်မှုေးတယ်လက်ဆက်တယ်အရသာလည်းရှိတယ်နော်နွားနို့တွေရမယ်နော်နို့တွေတခါတောက်ပြီးရင်လဲနောက်ထပ်ပေးပါပေးပါဖြစ်သွားစေရမယ်ဒီချိန်မှာအမျိုးသမီးရောက်လာပြီးတော့နေရာမကြီးရောက်လာတယ်ဆိုတာမသိဘူးပဲဒီရွာမှာနေတဲ့သူဘသူမှနေရနွားနို့ကိုတောက်မှာမဟုတ်ဘူးနေရပါလို့အဲ့ဒီလိုပြောနေရလဲငါလောက်ကရွာစင်လှဲ့ပြီးတော့နွားနို့ရောင်းတာပဲလေပြီးတော့လူတိုင်းကငါရောင်းတဲ့နွားနို့ကိုကြိုက်ကြတယ်ဘာလို့ဒီရွာမှာမဖြစ်နိုင်ရမှာလဲနေမသိသေးဘူးပဲဒီရွာမှာရှိတဲ့ယောက်ျားတိုင်းကနင်းနင်းညံ့ညံ့မူးယူးနေကြတာပြီးတော့ရွာထဲကအမျိုးသမီးတွေကအလုတ်ကိုမပြောမရှင်းသွားနေကြရတာလေအဲ့ဒါကြောင့်နေရောင်းတဲ့နွားနို့တွေကိုတောက်ဖို့ဘသူမှမအချိန်မရှိဘူးလာထိကြမှာတော့မဟုတ်ဘူးဟုတ်လားဒါဆိုလည်းကိစ္စမရှိပါဘူးဒါပေမဲ့ဒီနေရာမှာနေရောက်နေပြီပဲတစ်ခွက်လောက်တောက်သွားလိုက်ပါလားတစ်ခွက်မှ2ရူပီတည်းပါဟုတ်ပါပြီဒီလောက်ညိုးနေမှာတော့တောက်ကြည့်ရအောင်ပါပေါ့တစ်ခွက်ပြီအဲ့ဒီရဲ့အမျိုးသမီးကတောက်ပြီးသွားတဲ့ခါမှာတော့ဟုတ်နွားနို့ကတော်တော်ရတာရှိတာပဲတောက်ပြီးရောင်တဲ့တကူလုံးလမ်းဆန်းသွားတာပဲပြားရီတောက်လိုက်ရတယ်လို့ပဲအရန်ကောင်းနေနော်နေရန်ကြိုက်တယ်ဆိုရင်နေယောက်ျားအတွက်ရောတစ်ခွက်လောက်ယူမသွားချင်ဘူးလားဟွန်းဟွန်းအဲ့လိုတော့လုံးလုံးမရဘူးကျမယောက်ျားရှိကိုဒီနွားတို့ယူသွားရင်သူကျမကိုရိုက်မှာပေါ့ပြီးတော့ကျမကိုအိမ်ဘွားကနေကန်ချလိုက်မယ်အဲ့ဒါဆိုရင်ကျမဘယ်မှာသွားနေရမှာလဲဟဲ့ကြောက်မနေစမ်းပါနဲ့ငါပြောတယ်လို့သားလို့နေယောက်ျားအရက်ပလင်းတွေကအရက်တွေကိုတုံပစ်လိုက်ပြီးရင်ဒီရဲ့နှုတ်တွေကိုအဲ့ဒီပလင်းထဲကိုထည့်လိုက်ဒီနှုတ်နေယောက်ျားပါဇက်ထဲရောက်သွားတာနဲ့နေယောက်ျားအရက်ပြက်ပြီးသားမှတ်ငါ့ကိုယုံလိုက်စမ်းပါကျမဒီလိုလုပ်လို့ကျမရဲ့ယောက်ျားအရက်ပြက်မယ်ဆိုရင်လှုပ်ပေးမယ်လေပြီးကျမကိုတစ်ခွက်အဲ့ဒီနောက်စုံးမကြီးကနွားနှုတ်တစ်ခွက်ပေးလိုက်ပြီးတော့အဲ့ဒီနေရာကနေထွက်သွားတယ်အဲ့ဒီနောက်မန်တာကသူမရဲ့ယောက်ျားရာမတ်ရဲ့အရက်ပလင်းထဲကအရက်တွေကိုတုံပစ်လိုက်တယ်ပြီးတော့နွားနှုတ်တွေကိုထည့်ထားလိုက်တယ်ရာမတ်ကအရက်အမှတ်နဲ့တောက်လိုက်တယ်ဒါကဘာတွေလဲဟာဘာပဲဖြစ်ဖြစ်ရတာကတော်တော်ကောင်းတာပဲမန်တာငါဒါမျိုးထက်ရနိုင်မလားမန်တာကအတော့အံ့ဩသွားခဲ့ရပြီးတော့အကြံတစ်ခုရှာလိုက်တယ်ရှင်တောက်လိုက်တာအဲ့ဒါနွားနို့တွေလေကျမရှင်အတွက်ထက်ယူလာပေးလို့ရပါတယ်
ဒါပေမဲ့ရှင်အရင်မတောက်တော့ပါဘူးဆိုတဲ့ကတိကိုတော့ပေးရမယ်။အဲ့ဒါဆိုရင်နွားနို့တွေနေ့တိုင်းယူလာပေးမယ်ဘလို့လဲ။ရာမတ်ကမန်တာပြောတာကိုသဘောတူလိုက်ပြီးတော့အိမ်မှာရှိတဲ့အရက်ပလင်းတွေအားလုံးကိုတုံပြစ်လိုက်တယ်။သူမယောက်ျားရဲ့အခြေအနေကိုကြည့်ပြီးတော့မန်တာကအလွန်ပျော်ရွှင်သွားခဲ့တယ်။နောက်တနေ့မှာတော့စုံမကြီးကနွားနို့တွေပြန်ရောင်းဖို့အတွက်ရွာထဲကိုရောက်လာပြန်တယ်။နွားနို့တွေရမယ်ချူချူအေးအေးလေးနွားနို့တွေရမယ်နော်။အဲ့ဒီနောက်ရွာထဲကကလေးတချို့ကနွားနို့တောက်ဖို့အတွက်စုံမကြီးနာကိုရောက်လာတယ်။ဒါနွားနို့လား။ကျွန်တော်မေကျွန်တော်နေတိုင်းတိုက်ပါတယ်။ဒါပေမဲ့ကျွန်တော်တကားမှမတောက်ဘူး။ငါကတော့တောက်တယ်ကွ။ငါဖွားအိမ်ကိုသွားတိုင်းလေ။အဖွားငါ့ကိုနွားနို့တိုက်တယ်ကွ။နွားနို့ဆိုရင်ငါအရန်ကြိုက်တာပဲ။ဒါဆိုရင်လေငါရဲ့နွားနို့မြည်ကြည့်ပါဦး။တယောက်တစ်ခွက်စီယူပြီးတော့တောက်ကြည့်ပြီးရင်ဘလို့နေလဲပြောပြပေါ့။ကလေးတွေအားလုံးကနွားနို့ကိုအတော်ပဲကြိုက်သွားကြတယ်။တဖြည်းဖြည်းနဲ့ရွာထဲမှာစုံမကြီးရဲ့နွားနို့ကြောင်းကိုပြောလာကြပြီ။ပြီးတော့နွားနို့တောက်လိုက်တဲ့လူတိုင်းကအရက်ပြက်ကုန်ကြတယ်။အော်ဆရာပဲ။ငါယောက်ျားလေး။ဘာမှလုပ်ဆရာမလိုပဲနဲ့အရက်ပြက်သွားတာ။အခုဆိုရင်သူအရက်ကြောင်းပြောတာမပြောတော့ဘူး။ဒါရီအားလုံးကနွားနို့ကြောင်းပဲဟ။ငါတို့ယောက်ျားလေးကလုံးအဲ့ဒီနွားနို့တောက်ပြီးမှတိုးတက်လာကြတာ။အခုဆိုရင်မနဲ့ဆော့ဆော့ထပြီးတော့အလုပ်ကိုသွားကြတယ်လေ။ဒါပေမဲ့တချို့လူတွေကနွားနို့တောက်ဖို့အခုထိခေါင်းမနေတော့ပဲ။အဲ့နွားနို့ကြည်တော်မကြည်ချင်းပြီးတော့ငါတို့ယောက်ျားတွေကိုလည်းအရက်ထက်တော့ဖို့လာလာခေါ်နေတယ်ဟာအဲ့ဒီနောက်တော့စုံမကြီးကသူ့ရဲ့နွားနို့တွေကိုရောင်းဖို့အတွက်ရောက်လာပြန်တယ်ငါဆိုရင်ဘိုင်ဟောင်းလောင်းနဲ့စဉ်းစားနိုင်မှာမဟုတ်ဘူးအဲအားကြောင့်ယော့ဒီမှာနွားနို့လေးတောက်ကြည့်လိုက်ပါဦးနွားနို့တောက်ပြီးပြီဆိုတာနဲ့နင်တို့စိတ်တွေလန်းဆန်းသွားလိမ့်မယ်အဲ့ဒီခါကျရင်နင်တို့အတွက်အဖြေကောင်းကောင်းတစ်ခုထွက်လာမှာပေါ့အမျိုးသမီးတွေကနွားနို့တောက်ရင်လည်းအလုံးရှုံနေတော့မှစုံမကြီးကပျောက်ကွယ်သွားတယ်။နေလုံးထဲနို့တွေတောက်ရတော့တကယ်ကိုပျော်ဖို့ကောင်းတာပဲ။ဘာတွေရောထားတာလဲ။ဟမ်နွားနို့ရောင်းတဲ့သူဘယ်ရောက်သွားတာလဲ။သူငါတို့ရွာကိုနေ့တိုင်းနွားနို့သာလာရောင်းနေတာငါသူ့ရဲ့နာမည်ကိုလည်းမမင်းမိဘူး။သူ့မျက်နှာလည်းမမြင်ဘူး။ပြီးတော့ဘယ်လိုလုပ်ပြီးတော့ရုတ်တရက်ပျောက်သွားတာလဲ။အဲဒီနောက်တော့မိုဟန်ကအဲ့ဒီနေရာကိုရှောက်လာတယ်။နင်တို့မိန်းမတွေဒီလိုလုပ်နေရမဟုတ်သေးဘူးနော်ဒီနေ့ငါမိန်းမငါရက်ပလင်းတွေကိုနွားနို့တွေထည့်နေရငါကိုယ်တိုင်မိခဲ့တာနင်တို့တွေတော့တေဖို့သာပြင်ထားလေကြေကြပါအောင်ဒီလိုငါ့ကိုတတ်လိုက်မယ်ငါတခုခုဖြစ်သွားရင်ငါကလေးတွေငါတို့တွေအကုန်တိုင်ပင်ပြီးတော့ဒီရက်ဆွဲနေတဲ့ပတ်သက်တဲ့ကိုနွားနို့တွေဝင်အောင်ထည့်ခဲ့တာပါဒီနေ့ကသူတို့ကိုကယ်ဖို့တခုတည်းတော့နီးလန်းပဲငါတို့မှနွားနို့မရှိဘူးလေပြီးတော့နွားနို့ရောင်းတဲ့သူကလည်းဘယ်ရောက်သွားမှမသိဘူးပျောက်သွားပြီဟာအခုအဲ့ဒီလိုနွားနို့မျိုးဘယ်မှာသွားရှာရမှာလဲအဲ့ဒီနွားနို့ရောင်းတဲ့သူကတောထဲကထွက်လာတာတော့ငါတခါတွေ့ဘူးလေဟဲ့သူ့ရဲ့အရာတောထဲကတနည်းရမှာတော့ရှိလိမ့်မယ်လာတောထဲကိုသွားကြရအောင်အဲ့ဒီနောက်မိုဟန်ကဒုတ်ဆွဲပြီးတော့သူ့ရဲ့မိမရာဒူလာရီကိုတက်ဖို့အတွက်လိုက်တော့တယ်ပြီးတော့တရွာလုံးကသူ့ကိုဆွဲဖို့လိုက်သွားကြတယ်ရာဒူလာရီကပြင်းရင်ပြင်းရင်နဲ့တောဆက်ကိုရောက်သွားပြီးတော့နွားနို့ရောင်းနေတဲ့သူကိုလိုက်ရှာတော့တယ်ရှင်ဘယ်မှာလဲကျမကိုကယ်ပါအောင်ကျမရှင်ရောင်းတဲ့နွားနို့ကိုလူနေလို့ပါအခုရှင်တယောက်ပဲကျမကိုကယ်နိုင်မှာပါအဲ့ဒီနောက်ရွာသားတွေကအိုးတွေကိုတွေ့သွားတယ်စုံမကြီးကထွက်လာပြီးတော့အဲ့ဒါငါအိုးတွေလေငါတင်းထားတာစုံမကြီးကိုမြင်လိုက်တော့ရွာသားတွေအားလုံးကြောက်ကုန်ကြတယ်စုံမကြီးကမိုဟန်ရဲ့လက်ထဲကတုပ်ကိုဆက်ကနေဆွဲယူလိုက်ပြီးတော့ငါနေတို့ရွာကိုလာတာကြာလှနေပြီတယောက်မှငါ့ကိုမကြောက်ကြအောင်အခုကျမဘလို့ဖြစ်လို့ကြောက်နေကြတာလဲဟမ်ဟုတ်တယ်လေငါနွားနို့ရောင်းတဲ့သူပဲအရသာရှိရဲ့နွားနို့တွေကိုပေးခဲ့တာကငါလေဒါပေမဲ့အခုတော့မရတော့ဒီအိုးထဲမှာရှိတဲ့နို့တွေပဲကြံတော့တာနင်တို့အမျိုးသမီးတွေနင်တို့ယောက်ျားတွေကိုတကယ်ပြောင်းလဲစေချင်တယ်ဆိုရင်နင်တို့ကိုယ်တိုင်ပြောင်းလဲလိုက်တော့အခုနင်တို့ရှိမှနွားနို့အိုးတွေရှိနေပြီလေပြီးတော့ငါလက်ထဲမှာဒုတ်လေးရှိနေပြီအဲဒီနောက်ရာဒူလာရီကစုံမကြီးရဲ့လက်ထဲကဒုတ်ကိုယူလိုက်တယ်ဒီအိုးတွေကိုကောက်ပြီးတော့တောက်ဆန်းမတောက်လို့ကတော့ငါလက်ထရာဒုတ်ကနင်တို့အပေါ်ကျပြီးသားမတ်ငါရိုက်လို့မသေးဘူးဆိုရင်တော့စုံးမကြီးကနင်ကိုလွတ်ပေးမှာမဟုတ်ဘူးမိုဟန်သာမကရွာသားတွေအကုန်လုံးကနွားနို့တအိုးစီယူပြီးတော့တောက်ကြတယ်နွားနို့တောက်ပြီးတော့ယောက်ျားတွေအကုန်လုံးကသူတို့မိန်းမတွေကိုတောင်းပန်ကြတယ်ပြီးတော့အရန်နောက်ထပ်ဘယ်တော့မှထပ်မထီတော့ပါဘူးလို့ကတိပေးခဲ့ကြတယ်ရွာထဲကမိန်းမတွေနေတိုင်းငုံနေရတာငါမကြည့်ရဘူးအဲအကြောင်းငါရဲ့မော်ပညာနဲ့နွားနို့လှုပ်ပြီးတော့တယောက်ပြီးတယောက်တောက်လာအောင်လှုပ်ခဲ့ရတာဒါပေမဲ့အခုတော့အားလုံးအဆင်ပြေသွားကြပြီ
ငါရဲ့ကြီးမန်းချက်တွေလည်းပြေးသွားပြီ။အခုတခြားရွာကိုသွားပြီးတော့နင်တို့လိုအရက်တောက်တဲ့သူတွေရဲ့ဘဝကိုပြောင်းလဲပေးရအောင်မှာ။အခုတော့တရွာလုံးကပျော်ရွှင်သွားကြပြီ။ပြီးတော့အမျိုးသမီးတွေကလည်းသူတို့ရဲ့ယောက်ျားတွေကိုအရင်အထက်ပို့ချစ်ခင်ပို့ပြီးတော့လေးစားသွားကြတော့တာပေါ့။ပုံပြင်လေးကတော့ဒီမှာပဲပြီးဆုံးသွားပါပြီ။နားဆင်အားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးများတင်ပါတယ်ရှင်။